အားလုံးပဲမင်္ဂလာပါခင်ဗျာ Oklo Fashion Store ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာညီလေးကတော့ကိုဖြိုးပါခင်ဗျာညီလေးဒီနေ့ပြတာပေးမှာတော့ကြိုက်တာယူ9000ဒီ9000တန်တွေကအရန်တန်မယ်ဗျာပေါ့ကျွန်တော်မွေဒီလမွေးလဖြစ်တဲ့အတွက်တစ်လားလုံး promotion လုပ်ပေးမယ်လို့ပြောထားတဲ့အတွက်ဒီထဲမှာ double flat တွေရော3,8000 2သိန်းလောက်ရောင်းတဲ့အထည်တွေရောအနည်းဆုံး8000တန်လောက်ကစပြီးတော့ကျွန်တော်အကုန်လုံး9000နဲ့ချပေးထားတယ်တရေအစ်စ်ကိုမှနွားသေးတွေများမယ်ခင်ဗျာညီလေးကရန်ကုန်ရောက်ချပေးတဲ့အတွက်ရန်ကုန်အင်းရောက်ငွေချေရပြီးတော့အခြားမြို့နယ်တွေအကုန်လုံးငွေကြိုလွှဲရတယ်ခင်ဗျာနိုင်ငံပေါင်း120ကိုလည်းပို့ယူပါတယ်နော်ညီလေးကFacebook Oklo Fashion Store ဆိုတဲ့ Facebook page မှာ Messenger မှာဈေးရောက်နေပြီးတော့ Viber ဖြစ်တဲ့3996938883နဲ့3996938883ဆိုတဲ့ဖုန်းနံပါတ်နှလုံးမှာပဲ Viber မှာပဲဈေးရောက်ပါတယ်အခြားဖုန်းနံပါတ်တွေကျွန်တော်မရှိပါဘူးခင်ဗျာTikTok မှာတော့ကျွန်တော်ဈေးမရအောင်နော်ကဲဒီနေ့ကတော့ကျွန်တော်တို့အမှန်ကန် promotion လေးနွားတိအမှန်ကန်လေးเนาะစက္ကန့်တဘာဝ use စိတ်လေးတွေတော့ရှိမယ်အဲ့ဒါကိုလက်ခံနိုင်ပါယူ use စိတ်လေးတွေအနည်းငယ်ပါတတ်တယ်เนาะကဲစမယ်ဗျလေသာစစ်မှန်ကြောင်အာမခံပါတယ်စက္ကန့်နေပါခင်ဗျဒီကောင်လေးကပခုံး size စက်ခွန်เนาะစက်ခွန်ကြိုက်တာယူ9000 screenshot လေးယူပြီးတော့ကျွန်တော် CP မှာလာပြီเนาะဒီကောင်လေးဆိုကစ်တိုက်ရမယ်စက်ခွန်18 9000နွားတိကဲဒီကောင်ကြီးကတော့မိုက်တယ်ရှယ်ကြီးဗျာနော်2မျိုးတော့2မျိုးတယ်ဒီအမှန်မှန်ပြောလို့ရှိရင်ဒီကောင်အနည်းဆုံး3သိန်းရောက်ရမယ်တဲ့ပခုံး20 21ဝက်နွားသေးအညိုရောင်9000နော်ဒီကောင်လက်စင်းနဲ့လက်ထိပ်လေးတွေဘာညာမှာယူစိတ်လေးတွေရှိတယ်ကစ်တိုင်ရပြီ idea ဇစ်တွေနဲ့လာတယ်ပခုံးဆက်ခေါ်9000ကစ်တိုင်ပြောင်းတယ်နော်ကဲခေါင်းဆောင်လေးပခုံး18ခွဲခေါင်းဆောင်လေးမိုက်တယ်လေသာမှာတော့အပေါက်ပေါက်လေးပါမယ်နော်သူကလေးဝင်လေးထွက်ကောင်းတဲ့ဒီဇိုင်းမျိုးကစ်တိုက်ရမယ်9000 18ခွဲ19လောက်ထိဝလို့ရတယ်ကဲဒီကောင်လေးက16 second 9000လက်စစ်တွေနဲ့လာမယ်နော်လက်စစ်တွေနဲ့ second shot ယူအမြန်ဆုံးလာပြီနော်နောက်ဆုံးချိန်ဒီနောက်ဆုံးထိကျွန်တော်အထည်ကောင်းတွေထည့်ပေးထားတယ်ကဲဒီမှာလေထောင်လေးရင်ပတ်စစ်လေးနဲ့လက်စီးလေးနဲ့ပခုံး second 9000ကဲဒီကောင်လေးကတော့16 5ကလောက်လေးလက်စစ်လေးနဲ့9000 15 16ဝယ်နော်စိုက်သေးတဲ့ brother တွေဝယ်ကဲဒီကောင်ဆိုလဲမိုက်တယ်ဘားနဲ့နွားသိ18 9000ကဲဒီမှာလက်စစ်ကြီးလူတွေထည့်ပေးထားတာအမှန်ကန်ဒီမှာရင်ဘတ်ထဲမှာစစ်တွေကိုဖွက်ထားတယ်ပခုံးဆက်ခွန်9000ပရီအစစ်တိုးတီအထူကြီးစုံလမ်းမိုက်တယ်ဒီကဲဒီကောင်လေးဆို8000ဝက်လောက်ရောင်းတဲ့ထဲလေး18 9000နွားညူရောင်းကဲဒီကောင်လေးဆိုကစ်တိုက်ရမယ်9000စက်ခွန်9000ဒါလေးဆိုလဲစက်ခွန်9000ညီလေးဝတ်ထားတဲ့ထဲက6သိန်းခွဲစောင်းရမ်းမိုက်အနှက်ရမယ်ညိုရမယ်ဒီကောင်လေးက high quality နိုင်ငံခြားကနေ Facebook တွင်တဲ့ quality မိုက်တယ်နော်တော့ဒီထဲတွေကသူတို့ဗာလဲကိုရီးယားတို့ဘာလို့မှဆိုလို့ရှင်လုံးဝစုံတောက်ကားတွေဘာညာမှာဝတ်တဲ့ပုံစံမျိုးနော် share quality 2.350ဝတ်ဒီကောင်လေးကတော့2.20 30ဝတ်နော်ဒီဟာစက္ကန့်ဆိုရင်နော်ကဲဒီကောင်လေးရဆက်ခွန်9000ကဲဒီကောင်နွားညိုရှယ်ကြီးကော်လန်လေးနဲ့16 9000လက်စီခါလေးကဲဒီကောင်လေးရပိုက်လို့စိုက်သေးလေး16 9000နော်ကဲဒီကောင်လေးရရှက်လေး9000နွားသေးနဲ့ရောဒီကောင်8000ခွဲလောက်ရောင်းထားတယ်ထဲရောဒီမှာ9000 18 9000ကဲလက်စီခါးစီးနဲ့နွားသေးပခုံး19 9000ကဲဒီကောင်လေးကတော့အိတ်ကက်လေးမှာကျွန်တော်ဇစ်တွေပါညာမပါတော့ဘူးเนาะဇစ်တွေပါမပါတော့ဘူးဒီကောင်9000 1920 double flat ဒီမှာ double flat ပဲမင်းအိန္ဒိယနဲ့လာမယ်9000 1920ရာတော့ယူတာ use တွေတော့ပါမယ်နော် use ကတော့ကိုယ့်ဘောင်ကို shrine လိုက်ပါညာကဲ20 9000အထူးကြီးပဲဒီကောင်လေးကတော့ဟိုပြောမှဆိုရင်အေးတဲ့ data တွေမိုက်တယ် far asset တရေ asset တွေ9000အခုပြသပေးအကုန်တရေ asset တွေပဲအာမခံပါတယ်ခင်ဗျာညီလေးရောက်ချပေးတာတော့ရန်ကုန်ရောက်ချပေးတာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ